ဒီနေ့ကနေ့ကအရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီပွဲစီစကားရဲ့ပွဲစီတစ်ပွဲအဖြစ်မမောင်လေးရဲ့လမ်းပေါ်ဝါရီဟာအတင်းဟာရှရအစီအတင်းနဲ့ရှင်ပြိုင်ကစားခဲ့ပါသည်အဆိုပါပွဲစီမှာမမောင်လေးဟာလမ်းပေါ်ဝါရီဟာအတင်းရဲ့ညတောင်ပန်နေရာကနေပွဲထွက်လာခဲ့ပါသည်ပွဲစတည်တဲ့အတင်းဖော်ရဲ့ပန်ပိုးမှုကနေမမောင်လေးကပြိုင်ပန်နောက်ခံလူနှစ်ဦးကိုကျော်ဖြတ်ပြီးလက်ချိန်နဲ့
ရန်ပုံဝါလီဟာအတင်းဟာပုံမော်ဖီကစားနိုင်တဲ့ပေမဲ့ပွဲကစားချိန်ချမှတ်နေမှာရွှေအစီအတင်းအဖြစ်ကိုစားပြင်ရရှိခဲ့ပါသည်ပွဲကစားချိန်ကိုမိနစ်မှာညတောင်မှပကနေမမောင်းနေတကူရောချေပြန်ဖြစ်ထိုးပေါက်ဝင်ရပြီးကန့်တင်ခဲ့ပေမဲ့တန်တက်ကိုတမှဖမ်းယူနိုင်ခဲ့ပါ ဝဲကစားချိန်29မိနစ်မှာလေမမောင်လူရဲ့ကောင်းတိုင်ချက်ကိုပေါင်းနဲ့အနှဲငယ်လင်းတွေသွားခဲ့ပါသည်ဝဲကစားချိန်29မိနစ်မှာမမောင်လူရဲ့အကွက်မြင်မြန်ဖန်ပြီးပေးမှုကနေတန်ဖုံဝါရီယာအတင်းခြေပါကိုပြန်လဲရရှိခဲ့ပါသည်အဆိုပါသွင်းကုတ်ကိုစီးကျက်တိုင်ကလူကျွန်ပေါ်အဖြစ်သတ်မှတ်ခဲ့ပေမဲ့ VAR ပြန်လဲကြည့်ရှုခဲ့ရပြီးဘူးအဖြစ်ပြန်လဲသတ်မှတ်ပေးခဲ့ပါသည် ပွဲကစားချိန်36မိနစ်မှာလမ်းဖုံအသင်းဦးဆောင်ကိုထပ်မံရရှိခဲ့တယ်လို့ပွဲကစားချိန်67မိနစ်မှာပြိုင်ဘက်ကိုသမားရဲ့အမှားကနေလမ်းဖုံအသင်းတတိယဦးဆောင်ကိုထပ်မံရရှိခဲ့ပါသည်။နောက်ပိုင်းပွဲကစားချိန်မှာလမ်းဖုံအသင်းအတွင်းကနှစ်ဂိုးထပ်မံရရှိခဲ့ပြီးပွဲအပြီးမှာတော့မမောင်လူရဲ့လမ်းဖုံဝါရီယာအသင်းဟာ6-0အသင်းကိုမားဂိုး2ဂိုးဖြင့်အနိုင်ရရှိခဲ့ပါသည်။ ယခုနိုင်ပွဲကြောင့်မမောင်လူရဲ့လမ်းဖုံဝါရီယာအသင်းဟာဖိုင်နယ်ဝင်အမှတ်ပေးစရာရဲ့အဆင့်6မြောက်အထိရောက်ရှိလာခဲ့ပြီဖြစ်ပါသည်။ဤသို့အပြည့်အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။